မင်္ဂလာပါရှင်မြစီမတီဗီရဲ့စက်တင်ဘာလ17ရက်နေ့မွန်တဲ့17နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျမကတော့သတင်းတင်ဆက်သူမူပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့မောင်နှမရှိတဲ့စစ်ကောင်စီတပ်စခန်းကိုအေးအေးထပ်မံသိမ်းပိုက်လိုက်ပါပြီလက်နက်သေးမယ်ဆိုတဲ့သတင်းကြောင့်မွန်နဲ့ပဲခူးမြို့ဝင်ကိတ်အချို့မှာ X-ray နဲ့ပါစစ်ဆေးနေပါတယ်တန်တမန်ရေးရာတိုက်ပွဲအတွက်ပြည်သူလူထုကိုကိုဒေစာဆန်းရဲ့တိုက်တွန်းပြောကြားချက်ကိုလည်းတင်ဆက်ပေးဖို့ရှိနေပါတယ်ရှင်ပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့ရခိုင်ပြည်နယ်မောင်တော်မြို့နယ်သတင်းကိုတင်ဆက်ပေးကြပါမယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်ကစစ်ကောင်စီတပ်စခန်းနောက်တစ်ခုကိုရခိုင်တပ်တော် AA ကဆက်လက်သိမ်းပိုက်နိုင်ခဲ့ကြောင်းမနေ့ကစက်တင်ဘာလ17ရက်နေ့မှာသတင်းထုတ်ပြန်လိုက်ပါတယ်။ AA ကသိမ်းပိုက်လိုက်တဲ့တပ်စခန်းကုန်းဟာမောင်တော်မြို့နယ်လောင်တုံးမြို့ရွာခေါ်ဂျိုချောင်းရွာရဲ့အရှိတောင်ဘက်3ကီလိုမီတာခန့်အကွာမှာရှိတဲ့ဂုတ်ပီကျော်လန့်ပဲရွမ်းတောင်မှာရှိတဲ့စစ်ကောင်စီတပ်ခမရ352တပ်ရင်းစခန်းကုန်းတစ်ခုကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့ဩဂုတ်လ31ရက်နေ့ကရခိုင်ဘင်္ဂလားနယ်စပ်မိုင်းတိုင်အမှတ်40အနီးကစစ်ကောင်စီတပ်ရဲ့တပ်စခန်းတစ်ခုကို AA ကအပိသက်သိမ်းပိုက်ရယူနိုင်ခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်ဟာအဲ့ဒီစခန်းကိုပြန်လည်ရယူဖို့စူးစမ်းလျက်ရှိကြောင်းစစ်ကောင်စီဘက်မြမအလင်းသတင်းစာကစက်တင်ဘာလ1ရက်နေ့မှာထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဒါအပြင်တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဖက်ကစစ်ကောင်စီတပ်သားအများအပြားတိုက်ဆုံပြီးတော့လက်နက်ခဲယံအများအပြားသိမ်းဆည်းရမိပြီးတော့စစ်ကောင်စီတပ်သားအချို့ကိုလည်းတုံ့ပိုင်းအဖြစ်ဖမ်းဆီးရမိခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အခုလိုတပ်စခန်းကိုသိမ်းယူပြီးနောက်မှာလေစခန်းကုန်းနေရာအနီးတစ်ဝိုက်ကိုရဟတ်ရင်တွေဇက်တိုက်လေရင်တွေနဲ့တနေကုန်လာရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။လက်ရှိရခိုင်ပြည်နယ်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့ဟာတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဘကိုးတိုင်းဒေသကြီးနဲ့မွန်ပြည်နယ်ဘက်ကသတင်းကိုတင်ဆက်ပေးကြပါမယ်။ဘကိုးတိုင်းဒေသကြီးနဲ့မွန်ပြည်နယ်မှာရှိတဲ့မြို့အဝင်အထွက်ဂိတ်တွေမှာစစ်ကောင်စီကလုံခြုံရေးတင်းကျပ်ပြီးတော့ X-ray ဆက်ပါအသုံးပြုပြီးစစ်ဆေးမှုတွေပြုလုပ်လျက်ရှိကြောင်းသိရပါတယ်။ဘကိုးမြို့အထွက်ဝေါ်တိုက်ဦးလန်းဆောင်မယန်းချောင်းဂိတ်မှာ X-ray ဆက်နဲ့ကားအစီးတိုင်းကိုစစ်ဆေးနေကြောင်းခီးသွားပြည်သူတွေကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလပထမပတ်ကစပြီးတော့ပြည်သူကကွေးတပ်ဖွဲ့ကလက်နက်တွေတဲဆောင်လာမယ်ဆိုတဲ့သတင်းကြောင့်စစ်ကောင်စီကဘကိုးတိုင်းနဲ့မွန်ပြည်နယ်မှာရှိတဲ့ကာလမတလျှောက်စစ်ဆေးမှုတွေတင်းကျပ်လာတာဖြစ်ပါတယ်။စစ်ကောင်စီကဂိတ်တိုင်းမှာအစစ်အစစ်တင်းကျပ်နေတဲ့အတွက်ခီးသွားပြည်သူတွေအချိန်ကြန့်ကြာမှုတွေဖြစ်ပေါ်ပြီးတော့ကပိတ်ဆို့မှုတွေဖြစ်ပေါ်နေတာပါ။စစ်ကောင်စီတပ်ဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ပျောက်ကြားတိုက်ခိုက်မှုတွေကြောင့်လုံခြုံရေးတိုးမြင့်ထားပေမဲ့မြို့ပြတွေမှာအထိခိုက်တိုက်ဆုံမှုတွေရှိနေပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့တန်တမန်ရေးရာတိုက်ပွဲအတွက်ပြည်သူလူထုကိုကိုတေစာဆန်းရဲ့တိုက်တွန်းပြောကြားချက်ကိုတင်ဆက်ပေးမှာပါ။ကြည့်ရှုပါရှင်။လေစာရတဲ့ပြည်သူလူထုအပေါင်းတို့ခင်ဗျာအဲကျွန်တော်ကဒေသဆန်းဖြစ်ပါတယ်အဲကျွန်တော်တို့အခုအဓိကပြောကြားလိုတာကတော့ကမ္ဘာအလဲမှာပေါ့ဗျာဒီကျွန်တော်တို့ကမ္ဘာကုသသမဂ္ဂအဖွဲ့အစည်းကြီးမှာကျွန်တော်တို့မြန်မာနိုင်ငံကိုကိုစားပြုခွင့်အခွင့်အရေးဟိုကျွန်တော်တို့ NUG အစိုးရတည်တာရရှိဖို့ဆက်လက်ပြီးတော့ရရှိဖို့ရအတွက်တရားဝင်မှုအရေးပေါ့ credential campaign အတွက်ဒါကျွန်တော်ပြည်သူလူထုကိုတိုက်တွန်းလို့ဆိုကျင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မိဘပြည်သူတို့အားလုံးပဲသိရှိတိုင်းပဲဒီအကျန်းဖက်ဖက်စစ်စစ်အာဏာသိမ်းအုပ်စုဟာလက်နက်အားကိုပြီးတော့အနိုင်ကျင့်အာဏာသိမ်းခဲ့ဒင်းတို့ကိုစဉ်စားတွေးခေါ်တက်တဲ့ပြည်သူလူထုဘယ်တူတူယောက်ကမှလက်ခံခြင်းထောက်ခံခြင်းလုံးဝမရှိဘူးဒင်းတို့ဒီလုံးဝအစိုးရမဟုတ်ဒင်းတို့ကလက်နက်အားကိုဖက်စစ်ဝါဒီတွေသာဖြစ်တယ်အကျန်းဖက်သမားတွေဖြစ်တယ်အချိန်တည်းမှာပဲကျွန်တော်တို့ပြည်သူလူထုကိုကိုစားပြုတဲ့တရုတ်ဝင်အစိုးရကတော့ဒါကျွန်တော်တို့ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရ NUG တာဖြစ်တယ်ဆိုတာလည်းအားလုံးအသိဖြစ်ပါတယ်ဒီတော့ကျွန်တော်တို့ပြည်သူလူထုကိုအစိုးရတရရဲ့တရုတ်ဝင်ကိုစားပြုခွင့်ဒီကမ္ဘာအလဲမှာကျွန်တော်တို့ NUG အစိုးရသားကြီးရှိရမှာဖြစ်ပါတယ်အဲ့တော့မနစ်က2021နော်22တနည်းအတွက်ကျွန်တော်တို့ကမ္ဘာကုသသမဂ္ဂအဖွဲ့အစည်းကြီးမှာမြန်မာနိုင်ငံကိုစားပြုခွင့်ကိုကျွန်တော်တို့ NUG အစိုးရရဲ့ဦးဆောင်မှုကိုနာခံတဲ့ဒါတန်မကြီးဦးကျော်မိုးထွန်းကဒါဆက်လက်ရရှိခဲ့တာဒါတတိယပြည်သူအောင်ပွဲပါအဲ့တော့အခုနှစ်ဒါ2023တနှစ်တာအတွက်လည်းပဲကျွန်တော်တို့ဒီတန်မကြီးဦးကျော်မိုးထွန်းတည်တာပြည်သူတန်မကြီးဖြစ်တယ်ပြည်သူကိုကိုစားပြုတယ်ဆိုတော့တရားဝင်မှုတိုက်ပွဲကဆက်လက်တိုက်ပွဲဝင်ဖို့ပြည်သူအတန်ကိုဖော်ထုတ်ကြဖို့အချိန်ကြာရောက်လာပါပြီတတိယပြည်ကျွန်တော်တို့ရဲ့ဒါတရက်ခုကာကွယ်ပွဲပေါ့ကျွန်တော်တို့ရရှိပြီးသားဒီထိုင်ကုန်ဦးကျော်မိုးထွန်းရဲ့နေရာကိုဆက်လက်ရရှိဖို့ရတဲ့ကာကွယ်ဖို့ရအတွက်ကျွန်တော်တို့ပြည်သူတွေရဲ့အတန်ဆန္ဒသဘောထားကိုဖော်ထုတ်ကြဖို့ဖြစ်ပါတချင်းနဲ့ပါပဲကျွန်တော်တို့ဒီဘက်ကရန်သူဖက်စစ်အကျန်းဖက်စစ်အုပ်စုကလည်းမနေ့ကသူတို့ရှုံးခဲ့တဲ့ဒါမကြေပွဲပေါ့သူတို့လည်းပဲအစွမ်းကုန်ကြိုးစားနေတယ်ဆိုတာလေကျွန်တော်တို့ဒါသိရှိနားလည်ကြမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ပြည်သူတွေရဲ့အတန်သဘောထားတွေကိုဖော်ထုတ်ကြဖို့
ဖြစ်ပါတယ်ကျွန်တော်တို့ရဲ့တရားဝင်အစိုးရသည်အမျိုးကြီးအစိုးရသာဖြစ်ကြောင်းကျွန်တော်တို့ရဲ့တန်အမကြီးသည်ဦးကျော်မိုးထွန်းသာဖြစ်ကြောင်းကျွန်တော်တို့ပြည်သူတွေကကျွန်တော်တို့အတန်မျိုးစုံပုံစံမျိုးစုံသာဖော်ထုတ်ကြဖို့ဖြစ်ပါတယ်အဲ့တော့ဒီနေ့ရာကနေကျွန်တော်ကမ္ဘာကုသသမဂ္ဂအဖွဲ့အစည်းကြီးကိုရောကမ္ဘာနိုင်ငံတနိုင်ငံချင်းကအစိုးရတွေကိုပြောချင်တယ်ကုသသမဂ္ဂအဖွဲ့အစည်းကြီးအားကြောင့်ဖွဲ့စည်းထားတယ်ဒါနဲ့ပတ်သက်ကျွန်တော်တို့နားလည်တော့ကနံပါတ်1တာကမ္ဘာငင်းချမ်းရေးနော်ကမ္ဘာကြီးရဲ့တရားမျှတမှုငင်းချမ်းမှုနော်ဒီလွတ်လပ်မှုတွေကိုကာကွယ်ထင်ထင်ဆောင်ရှောက်ဖို့ရဖြစ်တယ်လို့ကျွန်တော်တို့တလူပဲနားလည်ပါတယ်အော်ဒီရည်ရွယ်ချက်အတိုင်းဒါမှန်ကန်မယ်ဆိုရင်တော့ဒီကမ္ဘာကုသသမဂ္ဂအဖွဲ့အစည်းကြီးအနေနဲ့အကြမ်းဖက်ဒီအုပ်စုအာဏာသိမ်းစစ်အုပ်စုကိုဘလို့မှလက်ခံစရာအကြောင်းမရှိပါဘူးသူတို့ကတင်မယ်ဆိုတဲ့ဒါသူတို့ရဲ့တရုတ်ကိုယ်စားလှယ်အဖွဲ့ကိုလည်းကမ္ဘာကုသသမဂ္ဂကြီးမှာလုံးဝလက်ခံလို့မရဘူးဆိုတော့ပြောကြခြင်း။ဘာဖြစ်လို့လဲဒီစစ်အုပ်စုကနော်လက်နက်အားကိုစစ်ရာဇဝေးကောင်များတာဖြစ်တယ်။ပြည်သူလူထုကိုနေစင်နေမြအချိန်နဲ့မြတပ်ဖြတ်ဖမ်းဆီးနှိပ်စက်နေတဲ့ရာဇဝေးသားတွေတာဖြစ်တယ်။ဆိုတော့ကျွန်တော်ဒါမြန်မာပြည်သူတွေကိုစားဒီနေရာကနေပြောကြလိုပါတယ်။အဲ့တော့ကျွန်တော်တို့ပြည်သူတွေအနေနဲ့လည်းပဲကျွန်တော်တို့တန်မကြီးဦးကျော်မိုးထွန်းတည်တာပြည်သူတန်မကြီးဖြစ်ကြောင်းအန်ယူဂျီအစိုးရသားပြည်သူအစိုးရဖြစ်ကြောင်းကိုရရင်ရရင်ပေါ်ထုတ်ပြတတ်ကြဖို့အချင်းရောက်ရှိလို့လာပြန်ပြီဆိုတော့ပြောလို့ရတယ်။ကဘာကြီးကြောင်းကျွန်တော်တို့ပုံစံမျိုးစုံနဲ့ကဘာတကဘာလုံးတုံ့ရှိသွားအောင်ဗျာပြောကြမယ်။ဒီနေရာမှာကျွန်တော်တို့ပြည်သူအားကိုအများကြီးလိုပါတယ်ခင်ဗျာ။ကဘာကြီးကကျွန်တော်တို့ပြည်သူတွေရဲ့အတန်ကိုဒါနားဆုံနေမှာလည်းဖြစ်တယ်ဆိုတော့ပြောလို့ရတယ်။ဒါကြောင့်ကျွန်တော်တို့ဒါနဲ့ပတ်သက်ရင်ကျွန်တော်တို့ရဲ့ကြွေးကြော်တန်ကတော့နော်ပြည်သူအစိုးရနဲ့ပြည်သူတန်အမတ်ကိုလက်ခံပါစစ်အာဏာရှင်ကိုငင်းဆန်ပါဒါအင်္ဂလိပ်လိုပြောမယ်ဆိုရင်တော့ accept UNGN our ambassadorreject the data ဆိုတဲ့တွေးကြော်တန်နဲ့ကျွန်တော်တို့ဒါဒီလှုပ်ရှားမှုကြီးကိုကျွန်တော်တို့ဆင်ရွှဲနေကြမှာဖြစ်ပါတယ်အခုဒါစက်တင်ဘာလဆိုဒီမကြခင်မှာပဲကျွန်တော်တို့ဒါကုလသမဂ္ဂညီလာခံကြီးနှစ်ဆင်ညီလာခံကြီးစတင်တော့မယ်ဒီမှာကျွန်တော်တို့စပြီးတော့ဒီအရေးကိုကျွန်တော်တို့ဒါဆွေးနွေးကြမှာဖြစ်ပါတယ်ပြီးစက်တင်ဘာအောက်တိုဘာနိုဝင်ဘာပေါ့တို့တို့ဆွေးနွေးချက်ချတဲ့အချိန်ထိကျွန်တော်တို့ကဒါနော်တရက်တက်မှတ်တဲ့မဟုတ်ဘဲနဲ့အချိန်ရပ်ပေါင်းများစွာလနဲ့ချီပြီးတော့ဒီ credential campaignတရားဝင်မှုအရေးတိုက်ပွဲကြီးကကျွန်တော်တို့ပြည်သူတွေရဲ့ဆင်နွှဲကြရမှာဖြစ်ပါတယ်ဒီအတွက်ပြည်သူအားကိုအများကြီးလိုပါတယ်ခင်ဗျာကျွန်တော်တို့ပုံစံမျိုးစုံနဲ့ဆင်နွှဲကြပါစို့လို့ကျွန်တော်အလေးနဲ့တိုက်တွန်းလို့ဆိုလိုပါတယ်ခင်ဗျာအာဏာရှင်စနစ်ဟုသမျှမုတ်ချကြာရှုံးရမည်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုမုတ်ချတည်ဆောက်နိုင်ရမည်ပြည်သူအရေးတော်ပေါ်အောင်ရမည်မြစည်းမ TV ရဲ့စက်တင်ဘာလ17ရက်နေ့မော်တယ်12နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်